သောသူတို့လည်းပါရမီဖြည့်ရတယ်ဘယ်လောက်ပါရမီဖြည့်ရအောင်ဆိုနှစ်အသင်္ချေနဲ့ကဘာတသိန်းဖျားဖြစ်ဖို့ရာကအနည်းဆုံး၄အသင်္ချေနဲ့ကဘာတသိန်းဒီလိုဆိုလိုတာပေါ့နော်အဲ့ဒီတည်းပဲတတ္တရိကဖျားဆိုလို့ရှိရင်၈အသင်္ချေနဲ့ကဘာတသိန်းဝိရိယအဓိကကျတော့16သင်္ချေနဲ့ကဘာတသိန်းလို့ဒီလိုပါရမီဖြည့်ရတာတွေရှိသေးတယ်ပေါ့ဖျားဖြစ်ဖို့ကြတော့၄အသင်္ချေနဲ့ကဘာတသိန်းရှိတယ်၈အသင်္ချေနဲ့ကဘာတသိန်းရှိတယ်16သင်္ချေနဲ့ကဘာတသိန်းရှိတယ်လို့သူတို့ရဲ့တတ္ထာစွမ်းအားပညာစွမ်းအားဝိရိယစွမ်းအားတွေအလိုက်နှစ်အတိုင်းတာလို့ကွဲပြားခြားနားမှုရှိတယ်။ပိစိကဗုဒ္ဓတွေကြတော့အဲ့လိုကွဲပြားခြားနားမှုမရှိဘူး။ပိစိကဗုဒ္ဓဖြစ်ဖို့ရာကြတော့နှစ်အသင်္ချေနဲ့ကဘာတသိန်းပါရမီဖြစ်ရတယ်။ရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့လိုအက္ခတဝကဖြစ်ဖို့ကြတော့တစ်အသင်္ချေနဲ့ကဘာတသိန်းလို့သူတို့ဆိုတယ်။ကျန်တဲ့မဟာသာဝကတွေကတော့ကဘာတသိန်းလောက်ပဲပါရမီဖြစ်ရတယ်။ပဂတိသာဝကတွေကတော့ကုသိုလ်ကောင်းမှုလုပ်ပြီးတော့အခြေခံရသွားရင်အခုဘဝဖြစ်နောက်ဘဝကျွတ်ချင်ကျွတ်မှာပဲဒါတော့နော်။သိပြီးတော့ရေရှည်လှုပ်เสียမလို့ပေါ့။အဲ့တော့ဒီထူးချွန်ထက်မြက်တဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးတာမန်ပုဂ္ဂိုလ်ဆိုလို့ရှိရင်လွယ်တယ်လေ။နည်းနည်းထူးချွန်ထက်မြက်တဲ့ပုဂ္ဂိုလ်မျိုးဖြစ်ဖို့ကြတော့အချိန်ယူရမှာပေါ့ဒါတော့ဟုတ်တာပဲ။ပစ္စည်းကောင်းထုတ်ဖို့ဆိုအချိန်ယူရတယ်လေအဲ့တော့ဘိစိကဗုဒ္ဓရှင်မြတ်တွေဟာနှစ်သင်္ချေနဲ့ကဘာတသိန်းပါရမီဖြည့်ပြီးမှဘိစိကဗောဓိဉာဏ်ကိုရကြတာတဲ့ဒါပြင်ဘယ်လိုခေတ်ခါမျိုးမှာဘိစိကဗုဒ္ဓပွင့်တာတော့လို့ဆိုတော့သူကဖျားမပွင့်တဲ့ကဘာမျိုးမှလည်းမပွင့်ဘူးတုံညကဘာလို့ခေါ်တာပေါ့အဲ့ဒီလိုဟာမျိုးမဟုတ်ဘဲနဲ့ဖျားပွင့်တဲ့ကဘာမျိုးမှာဖျားမပွင့်ခင်ပွင့်တယ်ဖျားတဆုနဲ့တဆုချားမှာပွင့်ရတယ်ပေါ့နော်ဖျားမပွင့်တဲ့အချိန်မှာပွင့်ရတယ်ကောရမမြတ်စွာဘုရားနဲ့ဖျားလောင်းလေးမွေးလာသည့်ထိအောင်နောက်ဆုံးပိစိကဗုဒ္ဓတဆုဟာကြံ့ရင်သေးတယ်ဖျားလောင်းလေးမွေးဖွားလာတာကိုသတင်းကိုသူသိသွားတယ်အဲ့ဒီပိစိကဗုဒ္ဓရဲ့ဘွဲတော်ကမာတင်ကပိစိကဗုဒ္ဓတဲ့ဒီပိစိကဗုဒ္ဓကဖျားလောင်းလေးဖွားလာပြီဆိုတာကိုသူသတင်းကြားသွားတယ်ကြားသွားပြီးတော့သူပြိဋိဘံဆံသွားတယ်အဲ့ဒါနောက်ဆုံးပိစိကဗုဒ္ဓဆိုအဲ့တော့ဖျားပွင့်တဲ့ကဘာမှာသူတို့ပွင့်ရတယ်လို့ဒီလိုဆိုတာပေါ့သို့တော့ဖျားနဲ့ပြိုင်ပြီးတော့ဖျားရောပိစိကဗုဒ္ဓရောဒီလိုဆုံတွေ့တာမျိုးတော့မရှိဘူးမရှိဘူးမစတော့ပဲဒါလေးကဟိုမှတ်သားစရာဘာဖြစ်လို့မတွေ့တာတော့လို့မေးစရာလဲရှိကောင်းရှိနိုင်တယ်ပေါ့သူကတပြည့်မဟုတ်ဘူးသူကိုယ်တိုင်သစ္စာလေးပါးကိုထိုးရင်းသိတာကိုယ်ပိုင်ဉာဏ်နဲ့သိတာမဟုတ်သူကိုပိစိကကိုယ်ပိုင်ဉာဏ်နဲ့သိတာလည်းပဲအသီးအသီးတဦးနဲ့တဦးဆက်သွယ်မှုမရှိဘူးသူကနော်ပိစိက